သူလာရှိုးမှာစစ်တိုင်းမှုဖြစ်တယ်တဲ့လာရှိုးကိုမသွားဘူးတဲ့ဘာဖြစ်လို့လဲဆိုသေမှာကြောက်လို့တဲ့မူဆယ်ကနေပြီးတော့လှမ်းပြီးကွတ်ခဲ့တယ်တဲ့နော်သူစစ်တိုင်းမှုဖြစ်တာအခုမှတလားတောင်မရှိသေးဘူးတဲ့ကဲလာရှိုးစစ်တိုင်းမှုဖြစ်တာစိုးလှိုင်ကတလားတောင်မရှိသေးဘူးတဲ့အခုတိုင်းမှုဟောင်းဗိုလ်ချုပ်စိုးတင်ကကိုကန့်လက်ထဲမှာဖမ်းဆီးခံထားရတယ်။ဟောအဟောင်းကကိုကန့်လက်ထဲမှာဖမ်းဆီးခံထားရတယ်။အသစ်ကမူဆယ်ကနေထွက်ပြေးတယ်။ကဲဖိုးလို့ပြီးသူတွေနားလည်လားမသိဘူး။အဟောင်းကကိုကန့်လက်ထဲမှာဖမ်းဆီးခံထားရတယ်။စစ်တိုင်းမှုအသစ်ကမူဆယ်ကနေအခုထွက်ပြေးတယ်ဆိုတော့စစ်တိုင်းမှုအဟောင်းရောအသစ်ရောတကောင်းမှမရှိတော့အဟောင်းကဖန့်ခံထားရတယ်အသစ်ကထွက်ပြေးတယ်ဗျာကဲထွက်ပြေးတယ်အဲ့တော့အဟောင်းကလည်းဖန့်ခံထားရတယ်အသစ်ကလည်းထွက်ပြေးတဲ့အတွက်ကြောင့်တဲ့အမှန်နှစ်စကထမှုနေရာကိုယာဓုဖြုတ်ပြီးတော့အခုဒုရယဘိုးချုပ်ကြီးနေလဲအောင်ကိုယာဓုတိုးပေးလိုက်တယ်အခုလောလောဆယ်ဆယ်ရှမ်းပြည်နယ်စစ်တန်းကြီးလေးတိုင်းဟောရှမ်းပြည်နယ်မှာစစ်တန်းကြီးလေးတိုင်းရှိတယ်တဲ့အဲ့ဒီရှမ်းပြည်နယ်စစ်တန်းကြီးလေးတိုင်းရဲ့ယာဓုအကြီးဆုံးကိုမဲအောင်လိုက်ကယာဓုဖြုတ်လိုက်တယ်တော့နိုင်နိုင်ဦးတဲ့နိုင်နိုင်ဦးဆိုတာရှမ်းပြည်တပင်းနယ်လုံးရဲ့အကြီးဆုံးစကတ်ထနှစ်စစ်တိုင်းမှုပေါ့ဗျာရှမ်းပြည်နယ်တပင်းနယ်လုံးရဲ့အကြီးဆုံးစစ်တိုင်းမှုပေါ့အဲ့ဒီရှမ်းပြည်နယ်တပင်းနယ်လုံးရဲ့အကြီးဆုံးစစ်တိုင်းမှုနိုင်နိုင်ဦးကိုအခုမဲအောင်လိုက်ကယာဓုဖြုတ်ပြီးတော့ရဲကျုပ်ဒုရယဘိုးချုပ်ကြီးနီလင်းအောင်ကိုရှမ်းပြည်နယ်တပင်းနယ်လုံးရဲ့စစ်တိုင်းမှုအဖြစ်ခန့်အပ်လိုက်တယ်နော်ဘုန်းတော်ပြည်သူတွေနားရှုပ်လားမသိဘူးနော အဲ့တော့ဘိုးဘိုးတို့ပြည်သူတွေကိုနားရှင်းသွားအောင်ဘိုးဘိုးဇက်ပေါင်းပြမယ်ပေါ့နော်ဇက်ပေါင်းပြမယ်ဒါဟိုဘိုးဘိုးတို့ဇက်တော်တွေထဲမှာအားလုံးပြီးဆုံးသွားပြီဆိုရင်ဇက်ပေါင်းသည်ရှိတော့မြတ်စွာဘုရားကဗာပစ်ခဲ့ပါတယ်ပေါ့နော်အခုလည်းပဲဇက်ပေါင်းပြမယ်အနှစ်ချုပ်ပြမယ်ပေါ့နော်အဲ့တော့လာရှိုးနဲ့ပတ်သက်ပြီးတော့စစ်ဘိုလ်ချုပ်တွေဗန်နေရောက်ဖန်ခံရပြီးဘယ်နဲ့ရောက်အဆုံးစီရင်သွားလဲဘယ်နဲ့ရောက်ထွက်ပြေးသွားလဲဟောဘယ်နဲ့ရောက်ယာဓုပြုတ်သွားလဲဆိုတာကိုအချင်းချုပ်ပြောပြမယ်အခုကိုကန့်တက်မတော်ထံမှာဖမ်းဆီးခံထားရတဲ့ယာဓုကြီးတဲ့စစ်ဘိုလ်ချုပ်၃ယောက်ကတိုင်မူဟောင်းဘိုလ်ချုပ်ဆိုတင်အရာအရှင်းမြောက်တိုင်းစစ်ဌာနချုပ်ရဲ့တိုင်မူဟောင်းဗိုလ်ချုပ်စိုးတက်အဖန်ခံထားရတယ်။နောက်တိုင်းစစ်ဦးစီးချုပ်မယ်မယ်ရဲရပုံကူမဟုတ်ဘူး။တိုင်းစစ်ဦးစီးချုပ်ဗိုလ်မှူးချုပ်တန့်ထင်ဆိုးဖမ်းဆီးခံထားရတယ်။နောက်အမှတ်၁စကခမှုဗိုလ်မှူးချုပ်မျိုးမင်းထွေးအဲ့ဒီအရာရှိ၃ယောက်ဟာကိုကန့်တက်မတော်ဖမ်းဆီးခံထားရတယ်။နောက်တစ်ခုကကိုကိုကိုတတ်သေးသွားတဲ့စာကခဆက်နှစ်စစ်ဌာနချုပ်မှုဘုံမှုကြီးအောင်ကျော်မှုလာချုပ်ကိုစစ်ကူဖို့ဆိုပြီးတော့ KB နဲ့ကော့ကရိတ်ကနေပြီးတော့လွတ်လိုက်တာလမ်းမှာတင်ကိုကိုကိုတတ်သေးသွားတယ်ဗျာအဲ့ဒါကပေါ်သေးသေးပုံကူမဟုတ်ဘူးစာကခဆက်နှစ်ရဲ့
sit tana jomu, bo muji on jombo. Now, a shame of dying sit tana jo, sit down mu, bo mujo, so line, daga, a dick. Lashi, a shame of dying sit tana jo, ye, sit down mu. A good muse gani, trap ye dware. No? Muse gani, trap ye dware. I wrote, sit down mu, a hong bojo, so ding a lebe. A pack and I are, sit down mu. A dick. Bong mujo, so like a le, trap ye dware is raw. Lashi, lashio ma. No? Sit down le, machiro de lo. Sit down murile, the gonga machiro. A honga, pansy canaire, a dick a trap ye de. Now, sit down go, machiro. Lashio mu, a dink I be so maro. Sit down le, machiro. Sit down le, machiro wu. Eddie, sit down go, see man can't wear it. Sit down mu, how le. Mashiro, pangane, a digale, trap babies raw. A gong bell me wob, ya? A gong bell me wob, no? Sit down, le mashiro. A hongale, a pangane, a digale, trap babies raw. Gong me wob, ya? I know. That doesn't be on as raw, arago, yora, no? That doesn't be on as raw, arago, yora. Now the cougar, shabine, tabine, long yet. No? A man ne sakata mu do bojoji yaru ji zome do bojoji nine nine ugo yaru gani pio bite de ya. I do bojoji nine nine uzura shabine dabine loye yaru a ji zomo no. Arago a man ne sakata mulu kovale shabine dabine loye yaru ji zo shabine dabine logo dube sima kankwe yarebo no. Shabina de Bina, Sham Yao Shide, Shan Shin Shide, Shan Dao Shide, Shui de Rigan Satana Jo Shidebon. Arari a go logo, do the outhega, Sima, Quake Arabono. Shabina de Bina lawyer, Yaru Jizo, Dubo Joji, Nai Nai Ugo, Mayavanaga, Yarugane, Piobiro, Ahu Shabina de Bina lawyer, Yaru a Jizo Pit, Nile Ango, Piamiro, can't I like de. I wrote, Lashi Nilin Auga Beniariu Kindu Amrezo Shan Shigu Kayame Shan Tau Kayame Lashi Macha Shong Dire Sham Yagu Kayame Sham Yama Pobo Ditala Namu Neve Chanore No Namu Neve Chanore Arago Pobo Nine da Piobiame Bono Chao Me Chong me so ye da. Lashi, tie da riba, matain nine debu. Matain nine debu so ra, loa matain nine dira ho. A loan so matain nine dira. No? Chong me go. Toto me me go, ten cho tan hami. Now, tibo. Tibo so roshin le tie da riga, loa matain nine dira ho. A loan so matain nine dira. Now, my ye. Now, tan ye. My ye ne tan ye go le, one e my laga. The game you take your tare, ya? No, da sham yoga. I know. Be nama, quack quackly jani daga. Moose. Moose so in da be nama, quack quackly jani da. A who moose ma she de, sit down who. So line, trap you wabi. No? La show me ye, sit down who. So line, moose ma nebido. Let me see my gagwena. A good dugo and trap you wabi. La show me, moose yoga. Dying the re, dying her re, new nerry jarima, quack quack leave a janita, the new nerry be janita. I know, moose go, they mess away, canali, they lu yarebia. No, I re, moose, mu ye, papa lema. A go, dear eliga, dying her as well, na kango, dying her, go kango, dying her, ho. Taka, go kanga, dying her as well, banzai, mongo, pounzai, gongjian, laukai, chishu ho. Guan long, dainty. A go dainty dobby. I know, moose ga. Go can it. But long dain had it. Jarema. She can lilu be, no? Oh, below your blessing. I'm gua lilu be. I'm gua lilu be. Quack quack leave a jan. Moose at them you reve jan. I know, dead on your nego, sissy, but I'm a bind on ga. The champion, yaw by ma. Quack quack leave janny raga. Moose at them you reve.
အဲ့တော့ဒီဒုတိယပိုင်းမှာဒါအဲ့ဒီမူဆယ်မြို့ကိုတင်လိုက်မယ်ဆိုရင်ဒါရှမ်းပြည်နယ်မြောက်ပိုင်းမှာမူဆယ်ကလုံးဝမရှိတော့เนาะဒါကြောင့်အခုတစ်တုံညာနှစ်ကိုစစ်စစ်ရေးဒုတိယပိုင်းမှာရှမ်းပြည်နယ်မြောက်ပိုင်းတစ်ပိုင်းလုံးမှာကြံရှိနေသေးတာမသိရသေးပဲနဲ့ကြံရှိနေ၅မြို့နယ်ပဲကြံတော့တယ်ဒါဖဖို့မှားရင်ထောက်ပြလို့ရတယ်เนาะ၅မြို့နယ်ပဲကြံတော့တယ်ဒါဖဖို့သိတဲ့လောက်ကြောင်ပဲကြောင်ပဲဆိုရင်လည်းအကုန်ကြံတာမဟုတ်နည်းနည်းပဲကြံတော့တယ်တီဘောတီဘောဆိုရင်လည်းအကုန်ကြံတာမဟုတ်နည်းနည်းပဲကြံတော့တယ်မူဆယ်မူဆယ်ဆိုလို့ရှိရင်လည်းပဲနဂိုတိန်ထားပြီးသားကွက်ကွက်ကလေးပဲကြံတော့တယ်ပေါ့နော်နောက်မားရည်နဲ့တန်ရံမားရည်နဲ့တန်ရံကိုလည်းအခုလက်ရှိကိုကဝနဲ့မိုင်းလာကနေပြီးတော့တက်သိမ်းထားတယ် SSPB ကလည်းသိမ်းထားထိမ့်ချုပ်ထားတယ်ပေါ့နော်အဲ့တော့တန်ရံရဲ့မိုင်းရည်ကSSPB မိုင်းလာဝရီကထိတ်ချုပ်ထားတယ်ဆိုတော့လက်ရှိမင်းအောင်လိုင်လက်ထဲမှာမရှိတော့လက်ရှိမင်းအောင်လိုင်လက်ထဲမှာရှိတာဒီ3မြို့နယ်ပဲရှိတယ်ကြောင်မဲတီဘောမူဆယ်3မြို့ဒါရှမ်းပြည်နယ်မြောက်ပိုင်းတစ်ပိုင်းလုံးမှာ3မြို့နယ်ပဲချန်တော့တယ်နော်တောင်ကြီးကအဲ့ဒါမြောက်ပိုင်းမဟုတ်ဘူးအခုပြောနေတာကရှမ်းပြည်နယ်မြောက်ကိုပြောနေတာပေါ့နော်ရှမ်းတောင်နဲ့ရှမ်းရှိမှာကတော့အကုတ်အများကြီးကြံသေးတယ်အကုံကြီးပါကြံသေးတယ်ပေါ့နော်အခုဖဖို့ပြောနေတာဒီရှမ်းမြောက်ကိုပြောနေရှမ်းမြောက်မှာဆိုရင်တိုင်းရင်းသားတွေမသိမ်းမဲနဲ့ကြံနေတာဒီ3မြို့နယ်ပဲကြံတော့တယ်တီဘောကြောက်မဲမူဆယ်3မြို့နယ်ပဲကြံတော့တယ်အဲ့တော့မိုင်းရည်နဲ့တန်ရံကိုလည်းပဲ SSPB ဝမိုင်းလာတို့ကထိတ်ချုပ်ထားတယ်ပေါ့ဗျာအဲ့တော့ဒီလောက်ဆိုရင်ဖဖို့တို့ပြည်သူတွေရှမ်းပြည်နယ်မြောက်ပိုင်းနဲ့ပတ်သက်တဲ့သတင်းအချက်အလက်တွေကိုဒါအကုန်လုံးဒီပါအနှစ်ချုပ်သဘောမျိုးနဲ့တည်သွားတော့ပြီပေါ့နော်အဲ့တော့ရှမ်းပြည်နယ်မြောက်ပိုင်းရဲ့လက်ရှိစစ်တိုင်းမှုအဟောက်ကလည်းဖမ်းဆီးခံရရတယ်လက်ရှိစစ်တိုင်းမှုအစ်စ်ကလည်းထွက်ပြေးသွားတယ်အရာရှိပေါင်း6ယောက်ပေါ့နော်အရာရှိပေါင်း5ယောက်အရာရှိပေါင်း5ယောက်က3ယောက်ကဖမ်းဆီးခံရတယ်1ယောက်ကကိုကူကိုတတ်သိသွားတယ်1ယောက်ကထွက်ပြေးသွားတယ်ဟောနောက်ထပ်ရှမ်းပြည်နယ်တပီနယ်လုံးရဲ့အရာရှိကကြတော့ယာရူးပြုတ်သွားတယ်ပေါ့ဗျာဒါလာရှုနဲ့ပတ်သက်တဲ့တည်င်အနှစ်ချုပ်ပေါ့နော်လာရှုနဲ့ပတ်သက်တဲ့တည်င်အနှစ်ချုပ်နောက်ချိုးကြံပါသေးတယ်တဲ့အဲ့လူကဘယ်နာကနေကြံနေလားမသိဘူးနောက်ချိုးကရတာကြားလှနေပြီနော်